Hi ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Ration Channel ကိုပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အော်တိုဘားလ22ရက်နေ့ရဲ့ညပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော်ပထမဆုံးကျွန်တော်လိုရီတိုရှင်သတင်းတမုံနဲ့စလိုက်မယ်နော်ပထမအဆုံးသတင်းတစ်ပုဒ်ကတော့လှိုင်မြုပ်နယ်တွင်ရွှေငါးပိတ်တာပါတီတက်တာ3လုံးတနက်ပစ်ဖောက်ရဲ့လူရဲခံရဆိုတဲ့သတင်းပဲဖြစ်ပါတယ်ဒီမှာဆိုရင်ပိုင်ရှင်မျိုးသမီးကစိုင်သိမ့်ပြီးအိမ်ကိုပြန်ရောက်ပြီးတဲ့အိမ်ရှိအရောက်မှာနောက်ကလိုက်လာပြီးလှုပ်သွားတာကားသမားကိုတနက်နဲ့ချိန်ပြီးပစ်တာမထိလိုက်ဘူးကားနောက်လေကာမန်ကိုရိုက်ခွဲပြီးရွှေတွေထိထားတဲ့တာကိုယူသွားတယ်တဲ့လူထိခိုင်းမှုတော့မရှိပါဘူးလို့ရဲတပ်ဖွဲ့ဝင်တွေနှိစက်သူတွေကအေရီတိုင်းကိုပြောပါတယ်တဲ့အဲ့တော့တော်တော်လေးကိုရန်ကုန်ထဲမှာလည်းလှုပ်ခတ်လာတဲ့အခြေအနေဖြစ်ပါတယ်နော်ခိုးဆိုးလူနိုက်တွေတော်တော်ပေါ်တဲ့အခြေအနေဖြစ်ပါတယ်အဲ့တော့တေချာတာကခိုးဆိုးလူနိုက်တွေကဘာနော်ဒီလိုမျိုးဒီစစ်ကောင်စီအဖွဲ့တွေတောင်မဟုတ်ရဲတွေနဲ့ပေါင်းလို့ပဲဒီလောက်ထိလုံနေတာဖြစ်ပါတယ်နော်နောက်တဲ့တင်းတဲ့ဘုတ်ကတော့ရှေဘုံမြို့နယ်ညောင်ကိုင်းရွာမှာစိုင်ကယ်ပြစ်ထွက်လာသည့်စစ်ကောင်စီတပ်သားနှစ်ဦးကိုပြစ်ခတ်တိုက်ခိုက်မှုနှစ်ဦးစလုံးရောစာဖြစ်ပြီးတနက်တက်လက်တင်းဆဲရမည်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်။နောက်တဲ့တင်းတဲ့ဘုတ်ကတော့ဝတ်သားကိုဇီးကြီးရောင်းတည်မှုပြောသည့်အုပ်ချုပ်ရေးမှုကိုကြန့်ခိုင်ရေးပါတီဝင်ဝတ်သားတွေကဓာတ်ဖြင့်ထိုးသက်ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်။အဲ့တော့ဒီမှာအုပ်ချုပ်ရေးမှုတွေပေါ့နော်။အုပ်ကြီးတွေရဲ့ဒီလက်စားမှုတွေနိုင်ကျင့်မှုတွေပေါ့နော်။ဒီကြန့်ခိုင်ရေးပါတီတွေသူတို့အချင်းချင်းတော့မခံနိုင်တဲ့အခြေအနေတွေတွေ့ရပါရဲ့နော်။ကျွန်တော်တို့တရင်တပုတ်ကတော့ကျွန်တော်တို့ဒီ7333နယ်ချားဆောင်တက်ကိုပေါ့နော် KIA ကတိုက်ခိုက်သိမ့်ပိုက်လိုက်နိုင်ပြီဆိုတဲ့တရင်ကောင်းလေးဖြစ်ပါရဲ့နော်အဲ့ဒါကိုတင်ဆက်ထားတဲ့တရင်လေးကိုကျွန်တော်နောက်ထောင်ကြည့်လာအောင်နော်တရင်ကတရုတ်မြန်မာနယ်ဆက်မှာရှိတဲ့ကံပိုက်ဒီမျိုးနဲ့15မိုင်กว่าမှာတည်ရှိပြီးကံပိုက်ဒီမျိုးလုံခြုံရေးအတွက်အရေးကြီးတဲ့တရင်တစ်ခုဖြစ်ပါတယ်ပန်ဝါမျိုးနဲ့တထောင်နှစ်ဌာနချုပ်ကိုအော်တိုဘာလ15ရက်နေ့ကသိမ့်ပိုက်လိုက်ပြီးနောက်အော်တိုဘာလ21ရက်နေ့မှာဒုတိယမြောက်ဌာနချုပ်ကိုထပ်မံသိမ့်ပိုက်လိုက်တာဖြစ်ပါတယ်ကချင်အထူးဒေသတစ်ဟာတရုတ်မြန်မာကုန်သွယ်ရေးဆောင်ရှိတဲ့အပြင်မြေရှားတပ်ထုတူဖော်ရေးလုပ်ငန်းတွေလည်းရှိနေလို့စီးပွားရေးအချက်အချာကျတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။ KIA ဟာစတုံးကန်ပိုက်ဒီလမ်းမှာအဓိကကျတဲ့စခန်းဖြစ်တဲ့1003တပ်ရင်းကိုထပ်မံသိမ်းပိုက်ရရှိလိုက်တာပါ။ကချင်အထူးဒေသတစ်တွေမှာနှစ်ဖက်တိုက်ပွဲတွေဖြစ်ပွားနေတာကြောင့်ဒေသခံတွေလည်းဘေးလွတ်ရာကိုတိမ်းရှောင်နေကြရပါတယ်။အထူးဒေသတစ်ထဲမှာချီဖွေမြို့နယ်၊ဆော့လော်မြို့နယ်၊ဝိုင်းမော်မြို့နယ်နဲ့ကန်ပိုက်ဒီမြို့နေကြသောတက်တွေဖြစ်တဲ့1003 1001နဲ့1002တက်ရင်တွေရှိပြီးဥစကုံတက်ရင်ရဲ့ကချင်ဒီမိုကရေစီသစ်တက်မတော် NDAK ကဥဆောင်တာဖြစ်ပါတယ်။ဖီမော်အခြေဆိုင်အမှတ်1001နေကြသောတက်ရင်နဲ့မြို့အနေနဲ့ကံပိုက်ဒီမြို့သားကြံရှိတော်တာဖြစ်ပါတယ်။ကဲတရင်ကောင်းလေးပါပဲနော်။ကချင်ပြည်နယ်မှာလည်းတော်တော်လေးကိုမြို့တွေတော်တော်များတိုက်ခတ်သိမ့်ပိုက်နေတဲ့အနေအထားတွေ့ရပါတယ်နော်။ဟုတ်ပြီကျွန်တော်တို့ဒီရပိုင်းတွင်းမှာပေါ့နော်အားလုံးလည်းသိတဲ့အတိုင်းပဲဒီဘုဒ္ဓလင်းရင်စီပါရကိစ္စနဲ့ပတ်သက်ပြီးတော့နော်တော်တော်လေးကိုသတင်းပြန့်နေနေတာဖြစ်ပါတယ်နော်ဒါပေမဲ့လည်းဒီမှာစစ်ကောင်စီတစ်ဖက်ကပေါ့နော်လော်ဘီကြော်ဆိုးကဘယ်လိုမျိုးပြောင်းလဲထားလဲဆိုတဲ့သတင်းလေးကိုကျွန်တော်အရင်ကြည့်လိုက်အောင်နော်ခုတ်တရင်ခံရတယ်ပြီးတော့ကျွန်တော်တို့အလောင်းတွေကိုခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေကိုဒါကျွန်တော်တို့ကြေးဝါရဲ့ခြံစည်းဘောနေနေခြံစည်းဘောမှာဒါစိုက်ပြီးတဲ့စိုက်ထားတဲ့ပုံတွေကဒီအပိုင်းမှာကျွန်တော်ဝေဝေဆာဆာထွက်ပေါ်လာတယ်ဒီအချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါနေပြည်မှာရှိတဲ့နေပြည်မှာရှိတဲ့ဒေသခံပြည်သူတွေကိုကျွန်တော်တို့ချိန်ဆက်မေးမြန်းတဲ့အခါမှာတပ်မတော်စစ်ကြောင်းတွေကဒါဘုဒ္ဓရှင်မြို့မှာရှိတဲ့အကြမ်းဖက်သမားတွေကိုဒါရှင်းလင်းဖို့အတွက်မုံရွာနေပြီးတော့ကျွန်တော်ထွက်လာတယ်ထွက်လာပြီးနောက်ပိုင်းမှာကျွန်တော်တို့ဒီဘုဒ္ဓရှင်မြို့နယ်ရဲ့အဓိတဝိုင်းမှာတိုက်ပွဲတွေပြင်းထန်တယ်တိုက်ပွဲတွေပြင်းထန်သွားပြီးတဲ့နောက်မှာတပ်မတော်စစ်ကြောင်းတွေကအကြမ်းဖက်သမားတွေရဲ့စကန်တွေကိုဒါလိုက်ပြီးတုတ်တင်ရှင်းလင်းတယ်ရှင်းလင်းတဲ့အခါမှာအဲ့ဒီစီပါကျွတ်မှာနေထိုင်တဲ့တပ်ပြတ်ခံရတဲ့အမျိုးသားတွေကသူတို့ကပြီးခဲ့တဲ့ကာလသူတို့တပ်မတပ်ဖြတ်ခြင်းမခံရမီရှေ့ကာလမှာအန်ယူဂျီအုပ်စုမြို့နယ်ပါခပါတီထံမှာခံဝင်နေနေရတာအော်သူတို့တွေကတနည်းအားဖြင့်ကျွန်တော်တို့ဒါတပ်မတော်ထောက်ခံတဲ့သူတွေပေါ့ဗျာတပ်မတော်ထောက်ခံတဲ့သူတွေဖြစ်တယ်ဖြစ်တဲ့အခါကျတော့သူတို့ကမတက်ဖို့အတွက်မတက်ဖို့အတွက်ဒါမြို့နယ်ပါခပါအန်ယူဂျီအုပ်စုတဲ့အစစ်တပ်ထောက်ခံလို့တတ်တယ်သူတို့တတ်တဲ့လူတွေကြီးလိုက်လေမင်းတွေဖြတ်တတ်တယ်လက်တွေခုတ်တတ်တယ်ခြေထောက်တွေခုတ်တတ်တယ်မျက်လုံးတွေအဝတ်စုပြီးတော့တန်းနဲ့ပြတ်တတ်တယ်ဓာတ်နဲ့မှုန့်တတ်တယ်အဲ့ဒီလိုအလုပ်တွေလုပ်တာကဒီစစ်သွေးကျွအန်ယူဂျီအုပ်စုပဲလုပ်တာ Okay ဒါကတော့ဒီလောက်ပဲပြတော့မှာနော်အဲ့တော့သူတို့ရက်ကွက်မှာတော့ဒီလိုမျိုးပေါ့နော်သတင်းတွေဖြန့်နေတာဖြစ်ပါရဲ့နော်အဲ့တော့ဒီကိစ္စကလည်းဘာဖြစ်လို့မနေ့ကတော်တော်များများတော်လိုင်းသမားတွေစိတ်ဆိုးရလဲဆိုတော့ဒါကြောင့်လည်းပါပါရဲ့နော်ဒီတဲတဲကိစ္စနဲ့ပတ်သက်ပြီးတော့ဒီသတင်းတွေကတစ်ဖက်မှာအမှောင်ချခံသလိုနော်တစ်ဖက်မှာလည်းသူတို့ကဒီသတင်းတွေကိုသူတို့မလုပ်ပါဘူးဆိုဖြန့်နေတာဖြစ်ပါရဲ့နော်အဲ့တော့ဒီလိုမျိုးပေါ့နော်ဒီတဲတဲကိစ္စတွေဒီလိုပေါ့နော် online မှာတော်တော်ပြန့်နေလာတဲ့အခါမှာတော်လိုင်းဘက်ကထုတ်လွှင့်တဲ့သတင်းတွေလူတွေကမကြားတော့ဘူးနော်မကြားမင်းနဲ့ဥမာဒီကြော်ဆိုးတို့ထုတ်လွှင့်တဲ့သတင်းတွေကိုပဲလူတွေကကြားမယ်ဆိုရင်တော့ဒါအထင်လွဲသွားနိုင်တယ်ပေါ့နော်အဲ့ဒီအတွက်ဒီသတင်းတွေမဖုံးလွှမ်းဖို့ပေါ့နော်ဒီတဲကိစ္စလေးတွေကျွန်တော်တို့ဒီတော်လိုင်းဘက်ကပြောရတယ်တွေ့ရပေါ့နော်ဒါပေမဲ့ဒီတစ်ခေါက်မှာတော့ဒီမှာသူတို့ဘလောက်ပဲပြောပြောပေါ့နော်သူတို့ဘလောက်ပဲပြောပြောဒီ
บุตรเนี่ยดียัวกันเตี่ยวเยตุยไม่สิสิมาผิดเป็ดแค่ได้หาวะเนาะตะเตกันหาได้วิดีโอไฟล์นี่ถั่วลาไปเนาะเออแล้วตะมาดูก็รออยู่ตรงจริงยังไม่ป่าวะเนาะตุอตันวะเนาะตุอตันเนี่ยเสร็จไปเมียนหาได้หาดิฉะลองท้องๆเดียวเนาะอ้าวโซมาบาเลยตาอายุมาตาอายุมาเลยเตยอ้าเลยจันตาเลยตาอายุโตมาบาบางจันตาเนี่ยยอกป่าวะกางหมูตะเน็ดเนี่ยติดตัวล่ะเนี่ยเองงาดิยอเตยตา ยังจะเองอะไรว่าผมแค่ตาไอ้ลูกเรียนผมแค่ไปแล้วผมจะไปเรียนผมพูดเลยนะคนในนายก็เล่าเศร้าเวลาละเยี่ยมมากเนี่ยไอ้เดียวคนในนายก็เล่าจะรอที่มาเขาเศร้าเวลาละนี่เรียนอยู่เวลาละนี่เรียนแต่นี่เราไม่จุนอะไรอย่างพวกนี้เลยไม่จุนอะไรอย่างแต่นั่นเป็นเศร้าเวลาแล้วนั่นที่จะจุนอะไรเลยที่เราที่เราต้องมีจุนเลย ถ้าจะไปเรียนนักมาไอ้ตัวดูมันส่งมันทำมันส่งมาโน่มาอุ้มมาเลยนี่เลยมาแต่จอดูอยู่เส้นนี้อาจจะมาแต่นั่นเด็กจะตัวเลยตัวจะรอแต่นั่นเด็กจะตัวละเนี่ยชุดแต่จอดูอยู่เลยคอตัวพี่ออกมาแล้วเด็กเชี่ยแล้วเด็กเชี่ยทำอะไรเนี่ยเอ๊ะแต่ก็แล้วไม่ยอมจะรอตัวเฮ้ยบีมาว่าทำไมเชี่ยทำนี่จ้าล่ะเจ้าเนี่ยทำไมเชี่ยทำเราเส้นนี้ เดี๋ยวเราก็ตัวคู่ละมาคู่มาเดี๋ยวพ่อเราจะได้รู้ว่าอ้าเราพูดเสร็จแล้วเพียงนี้จะได้ขยันว่าตัวพี่ตัวคู่ละก็ได้เอาไหมไอ้ก็ได้เอามาเลยตัวมันเล่นเล่นมาแต่ดูเล่นเล่นมาเลยไอ้ดูเลยเล่นเสร็จแล้วไปชี้เลยละก็ได้เอามาเลยจะมาเลยเสียบกันตัวเลยเออเขาเชี่ยเขาเชี่ยพี่เรามาตัวที่เราจะต้องเดี๋ยวเอาของเชี่ยมีเดี๋ยวชิวทำไปบ้างเลยเออจะได้ได้ยังไงเลยไอ้รู้ไหมเขาเชี่ยพี่เราที่เราจะต้องเดี๋ยวชิวว่าเรื่องบ่บ
ဟိုကြာပြီတော့ဟိုပစ္စည်းတွေကိုထုတ်တယ်ထားရေးတာနည်းနည်းပြလိုက်တဲ့သူကဥရာသိန်းနဲ့အသက်50ကျော်ဟိုနောက်တစ်ခါကျတော့ဟိုအသက်50ကျော်ဥသေးလွန်လဲအဲ့လိုပဲ50ကျော်အဲဥသေးလိုက်ကျတော့ 啊,我家裡兩公司他的,年代裡買的大一年的摩托車,而且應該是賣我車的,我的要。其他的到底買車的,都要的都沒。啊,有買了,但阿古年也是的。啊,而且剛才到達的,我的那個在這邊那裡,我的啊,剛才他,你在這裡,我的要把我講不完,你在那50,你我要在那的,他那的50,50,我的要把我講不完,你在那50。အဲ့ဒီအချိန်မှာဒီလိုနဲ့ပြက်ခတ်ရမလို့ဟိုလိုလိုက်တော့သူ့မှာတပြန်းသားတပြန်းသားပြီးတော့တခါမင်းဆက်ချိုးတာကဲအားလုံးကြားရတိုင်းပဲเนาะဒါကစီပါရွာခံပေါ့เนาะဘုဒ္ဓလင်မြို့နယ်စီပါရွာကရွာခံတယောက်ကတိတိကျကျသတင်းပေးထားတာပေါ့เนาะဒီမြန်မာနိုင်ငံအဲ့တော့ဒီစစ်တပ်ဘက်ကဘလောက်ပဲညှင်းညင်းပေါ့เนาะဒါကတော့တေချာသွားပြီပေါ့เนาะသူတို့လုပ်တယ်ဆိုတာတေချာပြီအဲ့တော့သူတို့ လုတ်တဲ့ဟာတွေသူတို့ဒီလိုပဲဆက်လုပ်နေအောင်ပါဘောနော်ဒါကျွန်တော်တို့သိတဲ့ဟာမလို့မသိတဲ့ဟာလည်းအများကြီးရှိသေးတယ်ဘောနော်အဲ့တော့သူတို့ရဲ့သတင်းချန်နယ်တွေမှာဆိုရင်တော့ကျော်ဆိုးတို့ဆိုလဲညင်းနေတယ်ကျော်မင်းမင်းဆိုရင်လဲညင်းနေတယ်ဘောနော်ကျွန်တော်ဒီအကြောင်းနဲ့ပတ်သက်ပြီးတော့เนาะဆွေးနွေးထားတဲ့ဒီစီဒီယံဘူးကြီးထက်မြက်တို့ဗီဒီယိုလဲချက်လောက်ကြည့်ကြပါနော်ကြောင်းနဲ
ီလိုမီဒီယာတွေဘာတွေမှာပြောဖို့လောက်ခိုင်းတဲ့ခါမှာမလုပ်ရဲမပြောရဲသူအရန်ကြောက်အရန်ကြောက်ဒါကြီးကတကယ်လူမဆန်တာကြီးကိုမြင်လိုက်ရတဲ့ခါမှာသူအရန်ကြောက်ပြီးတော့ဒါကမပြောရဲဖြစ်နေရဲတဲ့ပြီးတော့ကျတော့အဲမေးတာပေါ့နော်တသက်အချက်လက်ဆုတဲ့အချိန်မှာဒါကဘယ်စစ်ကြောင်းဖြစ်နိုင်မလဲသူတို့ရဲ့လက်မောင်းကဘာဘက်တစိတ်တွေတတ်ထားသလဲအဲဘယ်လိုမျိုးတွေပြောသွားလဲဘာလဲအဲ့လိုမျိုးသူကသိရဖို့အတွက်မေးတဲ့အချိန်မှာသူအဲ့ဒါကြီးမသိဘူးမသိဘူးပေါ့နော်မသိဘူးဆိုတာဒီလိုမျိုးဟာတွေကို तू နားမလဲအဲအဲ့ဟာမျိုးကြီးလည်းတွေ့ရတယ်အဲတသက်အချက်လက်တော့ရာသလောက်စုနေရပေါ့နော်ဒါမဲ့ဖြစ်စဉ်ကတော့အဲ့လိုပုံစံမျိုးဖြစ်သွားတယ်ပေါ့ဒါကတော့ဒါကျွန်တော်သိရတဲ့လောက်ဟာလေးကိုကျွန်တော်ပြောလို့ရတဲ့လောက်လေးပဲပြောပြတယ်ဒါမဲ့တော်တော်ကိုရွေးအောင်မှရဲဆက်လုပ်သွားတဲ့ဟာမျိုးပေါ့လေနော်အဲ့တော့သိရတဲ့ဟာမှာ
Oh, cuci aja, jauh kau lucah deh, jauh lalu jauh. So dah, dulu ni kan, dulu kau dulu macam kau lalu. Dulu kau tahu kan, dulu ni bahaya, dulu nama ni lor. Kalau ni lalu biar anu ni ni aro. Siapa boleh biar kita dah, jauh di sana, di sana tahu, tuan biar mana, dah sah tua lalu, jauh sah lalu jauh lepas no. Di lalu biasa ni, aku yang orang tu lor, dah memang kau boleh. Aku di anak tengku biasa, nak pergi mana, di lalu jangan lalu nama, biar dulu lepas mana, ya ya sese, di lalu lalu ya di, lalu dah bahagian lalu. จะน้องเมย์จะน้าโอ้โหอันนี้ก็พี่นายน่ะก็โอ้โหเนาะดูเวลาเลยเวลาวิสุทธิ์เฉยมาดีแต่จะบอกก็ดีแจ้งเงี้ยเลยมีด้าจุดดูเมย์ก็เมย์มาไปเดี๋ยวมาดูไม่จีบแน่แน่ยาวเลยเปล่าไอ้ตรงนั้นดูที่หน้าตาเยาว์เลยยาวเลยเฉยมาดีมีด้าจุดดูเรื่อยเฉยมาดีปีเดียร์ดีจ้าดีหัวจ้าดูเมย์จ้ามาไปเมย์เลยค่ะมาไอ้พวกเดียร์เลยเปลี่ยวเปล่ามาไปว่าดูดูเวลีเดี๋ยวมาดูเท่ากันเลยดูเวลีอ้าวจะเปลี่ยวเปล่ามาไป
สิ่งตรงมาเดียวมีโน่ดันเล่าดองตีท้ายตอนนี้มาพิวว่าเขาละอ๋อฮารุมาพิวว่าเขาละแต่ที่มาพิยาเขาละส่วนพิวที่เราไม่รู้เลยด่าเลยเพี้ยนไหนเนี่ยนั่นคือว่าเราถ้าที่เราพิวพิยาบุมาเยอะอะไรเพี้ยนไหนไม่เยอะเพี้ยนไหนไปดูซะที่เราก็แบบไอ้เนี่ยมาก็เกิดเลยแต่กูท้าวกันในตัวเพี้ยนเนี่ยเราตีว่าเราอะไรตีตีเราจะเราที่เสด็จมีอะไรเปลี่ยนตัวอย่างว่าตัวอย่างลูกมาสุดเจ้าด่าเลยเชื่อชื่อมาบอกอาจารย์มาพิวรู้ส่วนพิวรู้
တင်တာဒါခံမှန်းတာလောက်ပဲရှိသေးတယ်။အဲအဲကျတော့ကျွန်တော်ပြောနေတာရှေ့ပိုင်းကာလတွေမှာအဲစစ်တပ်မယုံပါဘူးလားဆိုယုံပါမှာပဲ။အဲဒါပေမဲ့ဒီလောက်ကြီးကြီးဆိုးွားတဲ့ဟာမျိုးကိုတော့ကျွန်တော်လည်းမကြုံဘူးမတွေ့ဘူးမကြဘူးပေါ့နော်။ဟိုတက်တာဖြတ်တာမှာဗျာ။အဲရက်ဆက်တယ်ဆိုတဲ့ဟာမျိုးတော့ရှိပါတယ်။ဒါလူမျိုးပုံစံကြီးကတော့ကလီစာတွေဘာတွေပါချက်ပြုတ်ပြီးအသားတွေပါချက်ပြုတ်ပြီးစားသွားရလောက်တဲ့ ठी ဆိုတာကြီးကတော့ကျွန်တော်လည်းမကြုံဘူး။နောက်တစ်ခုကဘုရားဟိုဆိုလိုချင်တာကျွန်တော်ပြောတာဒီစစ်တိုက်နေတာစစ်တိုက်နေတာစစ်သားနဲ့ကျွန်တော်တို့ PDF နဲ့ဒီတော်လန်ကြီးအဖွဲ့ရင်းနဲ့ဒါလှုပ်ချင်းလှုပ်ဟိုတိုက်ချင်းတိုက်တာဟိုဟုတ်တယ်ဟိုပဲတိုက်တယ်ဘာမှမဟုတ်တဲ့ကျွန်တော်တို့ဒီလက်နက်မဲ့ပြည်သူဘာကြောင့်ဒီလိုလှုပ်ရတာလဲဆိုတော့ဟိုကျွန်တော်တော်တော်ဟိုဟာဖြစ်တာပေါ့နော်ခံစားရတာပေါ့ကိုပြည်သူဒီလိုဒီလိုလှုပ်တဲ့လှုပ်ရတဲ့ပုံမှာကဲဒါဆီရန်ဝေးထက်မြက်တွေသုံးသက်ချက်လေးဖြစ်ပါရဲ့နော်အဲ့တော့ဒီအသားတွေနှွင့်ပြီးတော့ချက်စားလောက်ဒီဘလောက်ထိမှတ်ရမ်းတာလဲဘလောက်ထိလူစိတ်မရှိတော့တဲ့စက်တက်ကြီးလဲဆိုတော့ဒါတပီသူတွေအားလုံးကလည်းသိရှိသွားပြီဖြစ်ပါတယ်เนาะအဲ့တော့သူတို့လို့ရဘလောက်ပဲသူတို့ဖုံဖုံအခုဆိုရင်အကုန်ပေါ်သွားပါပြီเนาะဒီရွာခံတွေအစားမှာစီတံပွေးထင်းပြောသလိုဆိုရင်မိမိတက်သေးတွေအကုန်လုံးလက်ရှိပြီးသားပါเนาะဒီမကြခင်တဲ့ဒီဒေကစားတွေအားလုံးကဒီ UNJ ဥဆောင်မှုနဲ့ပေါ့เนาะတည်တည်ချေချာလေးထွက်လာမယ်လို့ယုံကြည်ပါတယ်เนาะဟုတ်ကဲ့ဒီညတစ်ဖက်တဲ့ရင်ဗီဒီယိုလေးရဒီလောက်ပဲဖြစ်ပါရနော်အစဆုံးကြည့်ပေးသူရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေစစ်ဘေးကပ်ဘေးမအေးဘေးဘေးရနေပေါ့မကင်းလို့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ